မလေးခရိုင်အတွင်းမှာရှိတဲ့ချိုင်းအီတာဇန်မဟာအောင်မြင်းနဲ့အမရပူရမြို့နယ်တွေကိုမလူအပ်ဖဲအိမ်ပြင်မထွက်ရ stay at home နေထိုင်ကြဖို့ထုတ်ပြန်ထားတဲ့အတွက်အဲ့ဒီမြို့နယ်တွေကမဖြစ်မနေပြင်ပသွားလာဖို့လိုအပ်တဲ့လူတွေကိုအထွေထွေအုပ်ချုပ်မှုဦးစီးဌာနကသွားလာခင်ကတ်တွေစက်တင်ဘာ28ရက်နေ့ကနေစတင်ပြီးထုတ်ပေးလျက်ရှိပါတယ်။အဲ့ဒီကတ်တွေကိုပြင်ပထွက်မဲ့သူတွေအနေနဲ့ကိုနဲ့တဘာတဲ့ယူဆောင်သွားရမှာဖြစ်ပြီးကတ်မပါဘဲပြင်ပထွက်တဲ့သူမရှိအောင်ပူပေါင်းအဖွဲ့တွေနဲ့ရှောင်းတခင်စစ်ဆေးသွားမှာဖြစ်တယ်လို့အမရပူရမြို့နယ်ထွေထွေအုပ်ချုပ်မှုဦးစီးဌာနအုပ်ချုပ်ရေးမှူးဦးဖေသက်ထွန်းကပြောပါတယ်။တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဒီနေ့ကစပြီးတော့ကျွန်တော်တို့အိမ်တိုင်းအိမ်အောင်စုတိုင်းအိမ်အောင်စုတိုင်းကိုကျွန်တော်တို့ဈေးပေါ်ထွက်ခွင့်ကတ်ဆိုတဲ့အဖြူအောင်ကတ်ကလေးတွေကျွန်တော်တို့လိုက်ပြီးတော့အုပ်ချုပ်မှုတွေလိုက်ပြီးတော့ဝေဝါးလိမ့်မယ်ညနေပိုင်းတော့ဖြစ်ပါမယ်ခင်ဗျ။နောက်ကျွန်တော်ဈေးအောင်စီကံသွားတာနဲ့ပတ်သက်ပြီးတော့တယောက်ကိုကျွန်တော်တို့ဟိုတစ်ခါသွားရင်နှစ်ယောက်ပေါ့နော်အဲ့ဒီယောက်တော့ကျွန်တော်တို့သက်ဆိုင်ရာဂျိုင်မူးလောက်အဆင့်ထိ10မူးလောက်အဆင့်ထိကတ်တွေပေးထားပြီးတော့မှသူတို့ကနေတစ်ဆင့်ဒါကျွန်တော်တို့ဈေးအောင်သွားရင်ထုတ်ပေးပါလိမ့်မယ်ခင်ဗျ။အဲ့ဒါပါမှသူတို့သွားလာခွင့်မရှိပါဘူးခင်ဗျ။အဲ့ဒါကိုသူတို့အဲ့ဒီအနေနဲ့ပတ်သက်ပြီးစစ်ဖို့တယ်လေကျွန်တော်တို့ဒါလက်ဝတ်ထဲမှာရှိရဲ့အုပ်စုအမှုတွေဒါတော့ရမန်ငါရက်တပ်ဖွဲ့တွေနောက်မိသက်တပ်ဖွဲ့တွေဖျိုးတွေဖျိုးဝန်ထမ်းတွေပေါင်းပြီးတော့မှကျွန်တော်တို့ဒါတရက်ကို၄ချိန်၅ချိန်ဒါကင်းလက်ပြီးတော့မှသူတို့စစ်ပါဖိတာရှိပါလိမ့်မယ်ကင်းလက်တဲ့ဖွဲ့ကလည်းကိုဗစ်စီကန်းနဲ့ညနာဒီ face shield ပါမယ် mask တွေပါမယ်လက်အိတ်တွေပါမယ်ခင်ဗျာထုတ်ပြန်ထားတဲ့စီကန်းချက်တွေထဲမှာပြင်ပသွားလာခင်ရှိတဲ့လုပ်ငန်းတွေကဝန်ထမ်းတွေအတွက်ပြင်ပသွားလာခင်ကတ်တွေကိုထုတ်ပေးသွားမှာဖြစ်တယ်လို့ဦးဖေသက်တုံးကဆက်လက်ပြောပါတယ်ဝန်ထမ်းတွေပေါ့နော်နိုင်ငံဝန်ထမ်းတွေတော့ကျွန်တော်နိုင်ငံဝန်ထမ်းကတ်ပါရင်သွားခွင့်လောင်မရှိပါဘူးခင်ဗျာအဲ့တော့ကျွန်တော်တို့ခွင့်ပြုထားတဲ့စေဘာလုပ်ငန်း၊ရေသန်းလုပ်ငန်း၊တယ်လီဖုန်း၊မိုဘိုင်းတာဝါလုပ်ငန်းတွေဒီခွင့်ပြုထားတဲ့လုပ်ငန်းတွေအကုန်လုံးကတော့ဒါတို့လည်းပုံမှန်တိုင်းသွားလာခွင့်ရှိပါမယ်။တို့တို့အတွက်ကတော့အကယ်၍ဒဝတ်တက်ဆိုလို့ရှိရင်ကျွန်တော်တို့မြို့နယ်စီမံခန့်ခွဲကော်မတီကနေမှဒီကော်မတီဝန်ထမ်းအဲသွားလာခွင့်ပြုထားတဲ့ကော်မတီဝန်ထမ်းတွေကိုကတ်တွေပါကျွန်တော်တို့ထုတ်ပေးရအောင်။အဲ့ကတ်တွေကိုလည်းတော့သက်ဆိုင်ကော်မတီကနေကျွန်တော်တို့မြို့နယ်စီမံခန့်ခွဲကော်မတီကလက်မှတ်လာပြီးတော့ဥယျာဉ်နဲ့လာပြီးထုတ်လို့ရပါတယ်ခင်ဗျ။ကျွန်တော်ဆောင်ပြီးလို့ရှိပါတယ်ခင်ဗျာ။သွားလာမှုကန့်သက်လိုက်တာကောင်းပေမဲ့အခြေခံလူဒန်းစားတွေအနေနဲ့တော့စားဝတ်နေရေးမှာအခက်အခဲတွေတွေ့နေရတယ်လို့အမရပူရဒေသခံကိုရဲလင်းအောင်ကပြောပါတယ်။ခက်ခဲရှိတာကတော့မရှိစင်းသားတွေပေါ့လက်လုံးလက်စားတွေအလောက်ကိုင်းလက်မဲ့တွေရှိသွားတယ်။အဲ့အလေးတွေကတော့လည်းနည်းနည်းအခက်အခဲဖြစ်တယ်။မရပူရမျိုးတွေတွေ့မှဆိုတော့ဒါစားဝတ်နေရဆိုတာရက်ကန်းနေရတဲ့အကုန်ပိတ်ထားတယ်။အပြင်မှာထွက်လုံးလုံးကြားမဲ့လူတွေကြတော့လည်းဒါအခုအပြင်မှာအလုံးမလုံးရတော့ဆိုတော့မရှိစင်းသားတွေလက်လုံးလက်စားတွေနည်းနည်းကတော့ဟိုအခက်ခဲအများကြီးဖြစ်သွားတာပေါ့စာဝတ်နေရေးမပြေလဲလဲလူတွေရှိသလိုပြေလဲလဲလူတွေရှိတယ်ဟိုကျမကြီးအရာဒီနိုင်ငံတော်ကချမှတ်တယ်ဒီမရဘူးလားမြို့လဲတော့ဒီထွေအုပ်ကလည်းအခုချမှတ်ပါတယ်သူတို့ချမှတ်တော့သူတို့စီကန်းလိုက်နာပြီးတော့ဒါအလွယ်ဆုံးနဲ့အမြန်ဆုံးပြီးပါသည်လို့လည်းဆုတောင်းပါတယ်မန်လေးမြို့နယ်တုံးခုကိုစက်တင်ဘာ26ရက်နေ့ကနေစတင်ပြီးအသွာလာကန့်သတ်မှုတွေကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အခြားမြို့နယ်တွေဖြစ်တဲ့အောင်မြေသာဇံချမ်းမြသာစီနဲ့ပြည်တော်ကုန်မြို့နယ်တွေကိုစက်တင်ဘာ29ရက်နေ့စတင်ပြီးတော့အသွာလာကန့်သတ်မှုတွေကိုလှုပ်ဆောင်သွားမယ်လို့သတင်းတွေထွက်ပေါ်နေပါတယ်မန်လေးမြို့ထဲမှာစားတောက်ကုန်နဲ့ဆေးဝါးပစ္စည်းရောင်းချတဲ့ဆိုင်တွေကလွဲပြီးကျန်တဲ့ပစ္စည်းရောင်းချတာတွေကိုမနေ့6နိုင်ရီကနေ12နိုင်အထိသတ်မှတ်ထားပါတယ်မန်လေးမြို့မှာစက်တင်ဘာ28ရက်နေ့ညနေပိုင်းအထိ COVID-19 အတည်ပြုလူနာ140ရှိပြီးတော့သေဆုံးသူကတော့2ဦးရှိခဲ့ပါတယ်ကျွန်တော်ထက်မြက်ပါ